လူတကူစားအကြိုက်တမျိုးဆိုတဲ့အတိုင်းပဲလူတယောက်နဲ့တယောက်ကအကြိုက်ချင်းမတူညီကြပါဘူးလူတတော်များများကတော့အိမ်ဆိုရင်အပြင်ပိုင်းသာအသာပေးပြီးတခြားလူတွေမြင်သာအောင်အခမ်းအနားဆုံးစောင့်ကြပြန်ပါတယ် ဒါပေမဲ့တချို့တွေကြတော့လေအပြင်လူတွေအတွက်တကားတစ်ချက်ဆာလောက်တာမြင်ဝင်ပေးထားပြီးအတွင်းမိုင်းကိုတော့အပြင်လူခံမှန်းလို့မရအောင်လျှို့ဝှက်စွာဆောက်လုပ်နေတတ်ကြပါတယ်အထူးသဖြင့်ဒီလိုလူတွေကအပြင်ကိုထွက်เสียအပေါက်တစ်ခုလောက်သာဖွင့်ထားပေးပြီးအတွင်းမိုင်းကိုမြေကြီးအောက်မှာတိစောက်ကြတာပဲဖြစ်ပါတယ်ဟုတ်ကဲ့ခေါင်းရှုပ်သွားလာဗျဒီဗီဒီယိုလေးကိုအဆုံးထိကြည့်မယ်ဆိုရင်တော့သင်ရှင်းသွားပ
like button ชิว ကို လည်း ဖိတ် ခေါ် လိုက် ပါတယ် ဟုတ်ကဲ့ ဒါ ဆိုရင် တော့ အစီအစဉ် လေး စလိုက် ရအောင် ဗျာ Maxo Silo House Lokama, the two Yariga, Yonjinzia Magana Rishibare, the Chenga, Agadare, Lutin like a Domiarigo, Tisout Hare, Mia Sakanta Kuha, Soin, Akuchemaro, Lutiaga, Ain Saubi, Nitani Bari. The New York Spinerema Shire, Domia Sakangule, Alon Jonzon Pian, Tisout Tavare, Kababo Maga, a two jazzo, Mia Ain Luda, Piolu Yavare. Eri Niagaro, Nazanabi, a Jeshi, a Twinema, Lulula Ninine Egan, the Down the Dashi Akan, Tamin Sagan Rishivi, ain't alone at all. Lower day at Donsoni Along, Feliz and a day, Dimia Tema, Piensin Tavare. The Gelo, Tinha, Dilumu, Miauma Nijene, Soino, American Dollar, the Tain Chautana, Latema Shire, Soin, Tinle, Dilumu, Miau, Amyugo, Pansai Naimalime. Majaging Abe, Dango, Dollar, the Tain Lee Dollar, a Gongja can be, Piensin Moon and Hurry, Loke Bari. တကယ်လို့ကဘာကြီးကသာနျူကလီးယားစစ်ပွဲဖြစ်လာတဲ့ဆိုရင်တော့ကောင်းကောင်းပုံခုနိုင်မဲ့အပြင်ဇွန်ဘီတွေရန်ကလည်းတင့်ကိုဒီအိမ်ကလုံခြုံစေမှာပါ Casa Brutal လွန်ခဲ့တဲ့ 2015 ခုနှစ်ကဒီအိမ်ပုံစံဟာအင်တာနက်မှာအတော်လေးကြီးစုသူများပြားခဲ့ပူပါရယ် တကယ်ကို အပြင်မှာ လက်တွေ့ဆောက်လုပ်ရပါမလားဆိုတဲ့မေးခွန်းထုတ်သူတွေလည်းများပြားခဲ့ပါရယ် ဒါပေမဲ့မယုံနိုင်စရာကောင်းလောက်အောင်ပညာရှင်တစ်ဖွဲ့ကလက်တွေ့ဆောက်လုပ်ခဲ့ပါရယ်ဒီအိမ်အထည်ကိုဝင်ရောက်လေ့လာကြည့်မယ်ဆိုရင်တော့အိမ်မထဲကအိမ်ကိုများရောက်နေသလားလို့ခန်းစားသွားရနိုင်ပါရယ် အိမ်ရဲ့အကျယ်ဝန်က192စတူရဲ့မီတာအကျယ်ဝန်ရှိပြီးအိမ်ခန်း6ခန်းမြေပြင်ပေါ်မှာကွန်ကရစ်ကြောက်ပြားတွေနဲ့တည်ဆောက်ထားပြီးအိမ်အောက်ကိုဆင်းလာဖို့အတွက်ကျင်းမြောင်းတဲ့လှေကားတစ်ခုကိုလည်းတပ်ဆင်ပေးထားပါရယ် ဒီအိမ်ရဲ့ပတ်သက်ပြီးအန်အိုစီယာကောင်းသောအချက်တစ်ချက်ကတော့အဲ့ဒီအိမ်ရဲ့ခေါင်းမိုးဟာကြီးလင်းနေတဲ့ရေကန်ကန်ဖြစ်နေတာပါအဲ့ဒီရေကန်မှာတင်ဟာရေကူးမယ်ဆိုရင်တော့အိမ်မှာရှိတဲ့အိမ်ရဲ့အတွင်းပိုင်းအပြင်အဆင်တွေကိုအတိုင်းအတာမြင်တွေ့ရမှာပဲဖြစ်ပါတယ်နောက်ထောင်16ခုနှစ်မှာတော့ဘီတုကပညာရှင်အဖွဲ့ Nybridge Hidden House Aku, Miniare, Sapu, Totare, Engaro, T. Dangin, Batuja Muma, Mashida, Jan, Landoa in LA, three Matabe, Tim Piachal, Dwamiba. The Gero, D. Eng Liga, American Dollar, Nitrama, Dongdana, Gongja, Kami, Natansachaku, Nega, Say Danja, Piale, Muma, Piensentare, Lu, Suwari. Dido, D. Eng Liga, Dollar Natan, Jola, Gongja, Kami, Salo Taredo, Eddie, A. Tuja Jaguro, Tinti, Jemalime. အပြင်ပိုင်းကနေကြည့်မယ်ဆိုရင်တော့ဒီလောက်ထိကုန်ကြမလားဆိုပြီးမယုံနိုင်စရာတော့ဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီအိမ်ရဲ့အတွင်းပိုင်းကိုကြည့်မယ်ဆိုရင်တော့ဒီလောက်ထိတန်းအကောင်ဆုံးပြင်ဆင်မိုးမှန်ထားတာကိုတွေ့ရမှာပါဈေးဆိုင်နှဆိုင်စာကိုပေါင်ပြီးအတွင်းပိုင်းတွေကိုလည်းအထူးမိုးမှန်ပြင်ဆင်ထားပါတယ်အပြင်နဲ့အတွင်းကတခြားစီဖြစ်နေတာကြောင့်တချို့ကဆိုရင်ဟိုထားတဲ့
ကျွန်တော်တို့ရဲ့ပုံစံကိုတော့ပညာရှင်တွေကစချောက်လာလောက်နှိပါအချိန်ကြီးကနေ နောက်ပြီးဒီအိမ်ရဲ့အတွင်းပိုင်းပုံစံကိုတော့ပညာရှင်တွေကစချောက်လာလောက်နှိပါအချိန်ယူပုံစံရေးဆွဲထားတာဖြစ်ပြီးဒေါ်လာ2.3သန်းလောက်ကုန်ကျခံတည်ဆောက်ထားတာပါဒီအိမ်ကိုစားလုပ်တဲ့နေရာမှာအဓိကစိန်ခေါ်မှုတစ်ခုကတော့ရက်ကွက်အုပ်ချုပ်ရေးကောင်စီအဖွဲ့နဲ့အိမ်နီးနာကျင်တွေရဲ့အတိုက်ခံတချို့ကိုရင်ဆိုင်ခဲ့ကြရတာပဲဖြစ်ပါတယ်တကယ်လို့အိမ်ဆောက်မယ်ဆိုရင်အပေါ်ကိုအပေါ်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
Freedom Cove လွန်ခဲ့တဲ့25နှစ်လောက်ကကနေဒါနိုင်ငံဘွား Catherine King နဲ့ Win Aaron ဇနီးမောင်နဲ့နှစ်ယောက်ဟာသူတို့ရဲ့စိတ်ကူးတွေကရေပေါ်အိမ်တစ်လုံးကိုအကောင့်ထဲဖို့ဖန်တီးခဲ့ကြပါတယ်။သူတို့ဟာလူသူအယောက်ပေါက်နေတဲ့တဘာဝရေကန်တစ်ခုပေါ်မှာတည်ဆောက်ထားတာဖြစ်ပြီးနောက်ဘေးပတ်လည်ကလည်းတောင်တန်းတွေတပင်တွေကြောင့်ဥယျာဉ်တစ်ခုလိုတောင်ဖြစ်လာပါတယ်။ British Columbia ပြည်နယ်တဲကတစ်တောတွေဝိုင်းရံထားတဲ့ရေကန်တစ်ခုပေါ်မှာတည်ဆောက်ခဲ့ကြတာပါ။ရေပေါ်မှာဘောလုံးနေနိုင်အောင်ဖောင်12ခုကိုဆက်လက်ထားပြီးဖောင်ပေါ်မှာအိမ်တွေကိုလည်းလက်လက်ပပနေခြင်းစွဲတည်ဆောက်ထားကြတာဖြစ်ပါတယ်။အဲ့ဒီနေရာမှာဥယျာဉ်ချံအပဝင်အလုံးယုံတွေကိုလည်းတိဆောက်ထားတာဖြစ်ပြီးလှပတဲ့ဗဟုလက်ရအမျိုးမျိုးကိုလည်းတွေ့ရမှာပါရေပေါ်မှာတိဆောက်ထားတာတွေအားလုံးစုစုပေါင်းအလေးချိန်ကတော့တန်ချိန်900လောက်ရှိမယ်လို့အက်ဒမ်ကပြောပြပါရယ်နောက်ပြီးဒီထက်စိတ်ဝင်စားစရာကောင်းတာကမြင်ရတဲ့အစာအုပ်တွေအားလုံးနှီးပါကိုစားလို့တဲ့နေရာမှာအထူးပစ္စည်းကရိယာတွေမတုံးခဲ့ဘူးလို့လည်းဆိုပါရယ်ပတ်လည်ကတောင်တန်းကြီးတွေကဝိုင်းရံထားပြီးငားများခြင်းနဲ့ဆိုရင်တော့အပြင်တော့ထွက်စရာမလိုပဲကြမ်းမြင့်ကိုဖွင့်ပြီးအိမ်ထဲမှာထိုင်နေငားများလို့လည်းရမှာပါဒီတော့သူတို့အတွက်ငါဟင်းဆိုတာကတော့ပူစရာတော့မလိုဘူးပေါ့ဗျာပြီးကြတော့မျိုးပြင်းနဲ့လဲဝေးတဲ့အတွက်ကြောင့်လျှက်စစ်တာကလည်းမရပါဘူးဒါကြောင့်ဆိုလာပြားတွေကိုအတီးကထားပြီးအသုံးပြုထားပါတယ်အရေးပေါ်အသုံးပြုဖို့အတွက်မီးစက်ကိုလည်းစောင့်ထားတယ်လို့ဆိုပါတယ်နောက်ထပ်ဒီအိမ်မှာနေတဲ့သူတွေအတွက်တောက်ရည်အတွက်အနီးမှာရှိတဲ့ရေဒဂုံကရေကိုလည်းတောက်သုံးပါတယ်ကန်တစ်ဖက်ကိုကူးဖို့အတွက်လေတစည်းရှိပေမဲ့မျိုးတွေကိုမရောက်ဖြစ်တာအတော်လေးကြာပြီလို့လည်းဆိုပါတယ်တကယ်ကိုမျိုးပြားနဲ့လုံးဝမသက်ဆိုင်တဲ့အိမ်မထဲကတီးတန့်ကဘာတစ်ခုလို့ဆိုရမှာပါAgilang's House England နိုင်ငံရဲ့အနောက်မြောက်ဘက်မှာရှိတဲ့မြိုင်ဟာဆိုရင်ဖြင့်မကြခင်မြေရောက်အိမ်တွေဈေးတက်လာတော့မယ့်အရေးအယံပြတ်တနေသလားလို့ဆိုရမှာပါဒီလိုမြိုင်မှာဒီလိုအိမ်မျိုးမြင်ဘူးတဲ့သူတွေလည်းအတော်လေးနှဲပါပါလိမ့်မယ်ဒီခြံကြီးဟာအလွန်ကိုကျဲတဲ့ခြံကြီးဖြစ်ပြီးပန်းညံတစ်ခုလိုတန်ရှင်းတည့်ရဲနေတာကြောင့်ခြံထဲမှာအိမ်မရှိဘူးလို့ထင်တော့တင်မှားသွားပါလိမ့်မယ်အိမ်ကဘယ်သူမှထင်မထားမယ့်ပန်းခြံတွေကရေပန်းအောက်မှာတည်ရှိနေတာပါအဲ့ဒီနေရာကိုတော့တဲအိမ်တသားရှိရဲတိုက်ခန်းလေးတွေကနေဝင်သွားရပါလိမ့်မယ်။အဲ့ဒီအောက်မှာတော့ခန္ဓာလုံးနဲ့စင်စွဲအောင်အဲကန်းကြီးကိုတွေ့မြင်ရမှာပါ။မိဖို့ကြောင့်ဟာဆိုရင်လည်းအဲကန်းလောက်ကိုကျဲပါရယ်။ဒီအိမ်မှာဆိုရင်မိသားစုအဲကန်းနှခန်းပါပြီးရေချိုးကန်အပြင်ရေကူးကန်မှာပါရှိပါရယ်။မိအောက်အိမ်မှာဒီလိုမျိုးရေကူးကန်ရှိလိမ့်မယ်လို့တော့ဘယ်သူမှထင်ထားမှာမဟုတ်ပါဘူး။အပြင်မှာမိုးရွာရွာနေပူပူမိအောက်အိမ်ကတော့ဘာမှပူစရာမလိုအောင်တိဆောက်ထားတာပဲဖြစ်ပါရယ်။ဒီ channel ကိုဝင်ပြီးအိမ်ကိုလိုက်ရှာမယ်ဆိုရင်တော့တွေးဖို့လည်းအတော်လေးခက်ခဲပါလိမ့်မယ်။လက်ရှိအချိန်မှာရောင်းချထားတဲ့ဒီအင်းရဲ့တန်ဖိုးကတော့အမေရိကန်ဒေါ်လာ6တန်းနဲ့ဈေးခေါ်ထားပါရယ်ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ကဘာပေါ်ကအလေးဝတ်ဆုံးနဲ့အခမ်းအနားဆုံးအိမ်တွေရဲ့အကြောင်းကိုပရိသတ်တို့အတွက်ဗဟုသုတဖြစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီတော့ကျွန်တော်အခုတင်ဆက်ပေးခဲ့တဲ့အိမ်တွေတဲကဘယ်အိမ်ကပရိသတ်တို့အတွက်နေခြင်းစွဲအကောင်းဆုံးလဲဆိုတာကိုလည်းကွန်မန့်မှာပါဝင်ဆွေးနွေးပြသဖို့တောင်းဆိုရင်ဒီကနေ့စီဇန်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်